မမီဖတာဆက်ထားတဲ့မပဲအကျော်မှုန့်ကိုသုံးပြီးတော့မပဲကျော်ပြမယ်ဒီအထုပ်ကလေးက85 gram ရှိပါတယ်အဲ့တော့သူ့ကိုစလုံးလေးကိုဖောက်ထည့်ပြီးတော့ရေထည့်ပါမယ်ရေကလက်ဖက်ရည်စွန်းနဲ့15စွန်းတိုင်းပြီးထည့်ပါမယ်ရေအချိုးတိကျဖို့အလွန်အရေးကြီးပါတယ်အခုရေထည့်ပြီးကစားမှာရေတွေရွှတ်ပဲ့နဲ့ဖွယ်ဖွယ်ကြီးလိုဖြစ်နေလိမ့်မယ်ခဏနေရင်သူ့ဖတာသူရေတွေကိုစုပ်ပြီးတော့ခြောက်သွားပါလိမ့်မယ်မွေပေးနေရင်နဲ့အခုလိုပြစ်ထက်လာပြီဆိုလို့ရှိရင်သူ့ကိုအနားပေးပါမယ်။နာယူဝက်အနည်းဆုံးအနားပေးပါ။မမီရဲ့အတွေ့အကြုံရတော့နာယူဝက်အနားပေးတာအကောင်းဆုံးပဲ။သူ့ထက်နည်းနည်းကြော်သွားရင်အကျော်ကတိတ်မကျွတ်ပဲဖြစ်တတ်တယ်။အဲ့တော့အချိန်ပြည့်ပြီဆိုတဲ့ခါကျတော့စားကိုလက်ဖက်ရည်စွန်းရဲ့၄ပုံတစ်ပုံရောထည့်မယ်။ဂျင်းထောင်းထားတာထည့်မယ်။ဂျင်းမပါလို့မဖြစ်ဘူးအလွန်အရေးကြီးပါတယ်။ငရုတ်သီးစိမ့်ထည့်မယ်။ကြက်သွန်နီထည့်မယ်။ပြီးရင်နနမင်ရိပ်လီထားတာထည့်ပါမယ်။ပဲရလေရေကိုစုပ်ပြီးတော့တော်တော်သွေ့ချောက်ကြီးဖြစ်နေတယ်အဲ့တော့သူ့ကိုရေနောက်ထပ်တစ်စွန်းလောက်လက်ဖက်ရည်စွန်းတစ်စွန်းထည့်ပေးပါမယ်ဒါကြောင့်မလို့စုပေါင်းရေထည့်ရတဲ့ပမာဏကလက်ဖက်ရည်စွန်းနဲ့16စွန်းဖြစ်ပါတယ်အဲ့လိုမှွေတဲ့ချိန်အစပိုင်းမှာပဲရလေးပြစ်ချွဲကြီးဖြစ်နေတဲ့အခါကျတော့မှွေရတာခက်တယ်ဒါပေမဲ့စားထည့်ထားတယ်အသီးရွက်တွေထည့်ထားတယ်စားနဲ့အသီးရွက်တွေတွေ့ပြီးတော့သူကရေနဲ့ထွက်လာလိမ့်မယ်နောက်ပိုင်းမှာမှွေရတာပိုပြီးတော့လွယ်လာပါလိမ့်မယ်အဲ့တော့မှွေတဲ့ချိန်မှာအစောပိုင်းမှာအယောင်လေးကိုတတိထားမိလိမ့်မယ်အဝါရောင်ဖြော့ဖြော့လေးဒီချိန်မှာလေဝင်အောင်လေးအချိန်ကြာပေးပြီးတော့မှွေပေးနေရပါမယ်အဲ့တော့ကြာမှွေပေးလေပဲနှစ်လေးရဲ့အယောင်ကဖြော့လာလေပဲသူ့ထဲမှာလေခိုမခိုတိဖို့အတွက်ရေခွက်ထဲမှာဒီပဲနှစ်ကလေးတွေကိုချကြည့်တယ်အပေါ်မှာဘောလုံးပေါ်နေပြီဆိုရင်ဒါရပြီစကြော်လို့ရပြီမုံနှစ်ထဲကိုစမုံစပါးစီလေးတွေနည်းနည်းခြေပြီးတော့ထည့်ပေးမယ်ပြီးရင်သမအောင်မှွေပေးမယ်အဲ့တော့စီပူပြီးဆိုလို့ရှိရင်စကြော်လို့ရပြီအဲ့တော့မမီးကလေဒီမပဲကြော်တာမှာဒီမပဲကိုကွေးနာတိတ်မကျွမ်းကျင်ဘူးဒါကြောင့်မလို့ဒီ trick လေးကိုသုံးတယ်ဒါအိန္ဒိယဗီဒီယိုတစ်ခုထဲမှာတွေ့ထားတာအဲ့တော့စကားကုန်းလေးကိုရေဆွတ်ပေးရတယ်ပြီးလို့ရှိရင်မပဲအနှစ်ကလေးတွေကိုတင်မယ်လက်ကိုရေဆွတ်ပြီးတော့မပဲလေးကိုပုံသွင်းပေးမယ်ပြီးရင်အလဲကအပေါက်ဖောက်ပြီးတော့မှစီပူထဲမှာထည့်ပေးပါမယ်နောက်တစ်ခုလုပ်မယ်ဆိုတဲ့အခါတိုင်းဒီစကားကုန်းလေးကိုရေဆွတ်ပေးရပါမယ်အဲ့တော့ရေဆွတ်မယ်ပဲနှစ်လေးတင်မယ်ပြီးလို့ရှိရင်လက်နဲ့ပုံဖော်ပေးပြီးတော့အလဲကအပေါက်ဖောက်ပြီးတော့စီပူထဲမှာထည့်ပေးမယ်အဲ့ဒီလိုပဲဆက်ပြီးတော့လုပ်သွားပေးပါမယ်စီရဲ့ပူချိန်ကမီဒီယမ်သို့မဟုတ်မီဒီယမ်လိုမှရှိရပါမယ်စီပူချိန်အရမ်းမြင့်နေလို့ရှိရင်ပဲရဲ့အပြင်ဘက်ဒေတာကျက်ပြီးတော့အတွင်းဘက်ကမကျက်ဖဲနဲ့ဖြစ်တတ်တယ်အဲ့တော့ဒီမှာကျက်သွန်နီတွေကလေတူးလွယ်တယ်ကျက်သွန်နီပါလို့ရှိရင်သူ့ကိုအယောင်နည်းနည်းရင်လေးထိထားပြီးတော့ကြော်ပေးပါဒါမှကျွတ်ကလေးရလိမ့်မယ်အခုအနေလောက်ဆိုလို့ရှိရင်ဆေးလို့ရပါပြီအဲ့တော့ကျန်နာလေးတွေကိုလည်းကျွတ်လာတဲ့ထိဆက်ပြီးတော့ကြော်ပေးပါမယ်အခုဆိုရင်မပဲကြော်ပူနွေးလေးသုံးဆောင်မှုအတွက်အသင့်ဖြစ်ပါပြီရှင်